ားလုံးပဲမင်္ဂလာပါရှင်။ပရိသတ်ရေဒီယိုမှာကြိုဆိုပါရစေ။ကျမတို့ channel လေးကနေပြီးတော့ဘုဒ္ဓတဖြစ်စေမဲ့အကြောင်းအရာလေးများကိုအစင်မပြတ်တင်ဆက်ပေးလျက်ရှိပါရဲ့ရှင်။အစီအစဉ်လေးမစတင်ခင်ပရိသတ်ရေဒီယိုရဲ့ Facebook page နဲ့ YouTube channel တွေကို like follow and subscribe လုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်။ဟုတ်ကဲ့ဒါဆိုစီစဉ်လေးစတင်လိုက်ရအောင်။ဒုပုံခမ်းမအောင်ခင်မြင့်စေကူးထဲမှာလိုလိုအပြင်မှာလိုလိုပတ်ဆက်လာတောင်းသောဖုန်ကြီးတစ်ပါးဤလက်ဖြံပေါ်မှာဓမြောင်ဆိုင်နေသည့်အသင်းဝင်တက်တူးကိုမြင်မိရမှရေးဖွဲ့မိသည့်လူပုံခန်းဝါကပြားရှိလူပုံခန်းဝါအဲ့ဒီအချိန်ကမုတုံမျိုးကိုစီးနေထားတဲ့သဘုံတွေသာစိတ်ပြောင်းမသွားခဲ့ဘူးဆိုရင်ဝါချင်းချင်းရင်းနေစီမိရဲ့အလင်းအောက်မှာတမဏိကားလေကြီးဖြည်းဖြည်းချင်းပွင့်နေအောင်ကကားစိတ်အိမ်ရဲ့အုံနေရံပေါ်ကကြည်စံရပေါ်ကြလို့ရည်စည်းတန်တဲ့တန်လွင်မြစ်ထဲကိုခုံခုံချတဲ့မွန်သူရဲကောင်းတွေစိတ်မြစ်ထဲကိုစီလံခုံချခဲ့တယ်လို့မျိုးငါပကတ်ထဲကနေကြည်စံရဲ့မဟာခီတကိုနားဆင်လို့ကြည်စံအမှောင်ထဲမှာမိတ်လိုက်နေတဲ့နွားတွေတန်းပြီအသေးကြီးတစ်ခုကိုပရင်စိတ်တွေတဲလာတယ်ဆိုတော့အိမ်မက်မြို့နဲ့ဆက်ရှင်မိုင်ဝေးတဲ့မြို့မမီနဲ့မုတုံမြို့တစ်ခုသောနွေရာသီမှာဗီဒီယိုအဟောင်းတစ်လုံးနဲ့ကမူးရဲ့စီးအပြင်ကလူစာအုပ်ကိုငါတွေ့ရှိရှေ့ဆုံးစာမျက်နှာမှာအဖေရဲ့လက်မှတ်ကြီးနဲ့ဖောင်ကြီးတို့ရေးထားတာငါမှတ်မိအတိတ်ကာလကမြို့ပေါ်မှာအလှူတန်းလှုပ်တိုင်းနဂါးကပါကခွက်ရောက်တွေငားရမ်းနေတာငါကအဖွားရဲ့ကြေးကျယ်သီးလို့ကိုပဲတစ်ချိန်လုံးစိုးကျင်နေခဲ့တာပေါ့ငယ်ဘဝတစ်လျှောက်လုံးပစ္စည်းမဲ့ဖြစ်ရှင်တဲ့ဆန္ဒဟာငါရင်မှာတနှုံးနှုံးချွန်းရုပ်ရှင်မှာတော့မော်ရဲ့ဖော့တွတ်တွတ်မျက်နှာပိုစတာကြီးကိုပဲတစ်ချိန်လုံးမြင်နေရနွားချင်းနဲ့ကြိုင်သိနေတဲ့ငါမွေးရဲ့မြေကိုလိုနီခင်းလုံမြို့ကလေးသမိုင်းရဲ့အပေါက်ထဲကနေချောင်းကြည့်တဲ့အခါလူကြီးဆလေးဖယင်းကြီးကအစွမ်းကုန်တကူကြီးဖြောပြနေတာငါထမင်းမစားတဲ့အခါတိုင်းအဖေနဲ့အမေကစိတ်မနှက်နဲ့နီကိုလီယောင်ပွားကိုခေါ်ပြီးကခန်းခဲ့ရငါပထမဆုံးမြင့်ယောက်ျားလေးမှုငါအဘဟာငါ့ကိုပြောမပြနိုင်အောင်ချစ်ခဲ့တာအဘဟာလည်းငါမှတ်ဉာဏ်နဲ့မှအစွမ်းအမြဲဆုံးလူတစ်ယောက်ဖြစ်ခဲ့တာဖုံးစိုးမြေပေါ်မှာငါအဘနဲ့သူ့လေသမားတွေကြဲကြွေကိုအချင်းချင်းပြိုးကျဲခဲ့ကြတာလေသမားဆိုတော့ကလည်းတစ်ချိန်မှာလူကနေအလိုလိုစားကြောက်ရွံ့ဖြစ်သွားတဲ့သူ့ထက်အတန်ငယ်ကြီးပြီးသူ့ကိုတစ်ဖက်သက်ကြိုက်နေတဲ့အဖွားကိုခိုးပြေးပြီးတစ်သက်လုံးနိုင်စားခဲ့တာသူ့အိမ်ကိုဘေးလက်မီမတုံးပဲထမ်းရက်တင်နဲ့သူကိုယ်တိုင်ဆောက်ခဲ့တာအာနာရဲ့တဘာဝနဲ့လူတွေရဲ့မိုင်မဲနှုံအမှုကိုစာမတက်ပေမဲ့အလိုလိုတိနာလေပြီးမြို့သားကြီးတယောက်ပမာအုတ်ချုပ်နေထိုင်ခဲ့တာဘာဟာလယ်ထဲမှာပဲကောက်ဆိုင်သမားတွေနဲ့အချင်းချင်းညှိစွန်းခဲ့တာအဖွားပေါ်အချင်းချင်းတစ်ဆာမဲခဲ့တာသူ့မောင်ဗမာစပီးလေးလောက်တောင်မှအဖွားကိုမယူရခဲ့တာဒါမှမဟုတ်တမင်ဟန်ဆောင်ခဲ့တာဒါပေမဲ့နောက်ဆုံးမှာအဖွားစီကိုပဲပြန်လဲရောက်ရှိလာခဲ့တာမာဒမ်တင်းညွန့်ရဲ့ခါတက်တဲ့မျက်ရည်စက်တွေဟာတင်းညွန့်လို့အဘတစ်ချက်ကျင်းလိုက်တာနဲ့လမ်းခုလက်မာတွေရက်သွားခဲ့တာငါရဲ့လက်တွေကိုအဘအတင်းချုပ်ပြီးငါကြောက်တဲ့နွားရဲ့နှုတ်အုံတွေကိုအတင်းကင်ခိုင်းခဲ့တာအသေးမှလုံးတဲ့အဘဟာဆယ်ယောင်မင်းလို့သူနာမည်ပေးထားတဲ့နွားကြီးကိုရောင်းတဲ့အခါမှာတာတိုင်းလို့ခေါ်ရင်နွားရောသူပါမြင့်ကြီးကြဲ့တာအဖွားတေတဲ့အခါကျတော့ဘာမှမဖြစ်တယ်လို့နေခဲ့တာသူတေကန်ကြီးမှာဂလလီယိုပမာစัจ java ရအကြောင်းကိုစဉ်းစားနေခဲ့တာသူအချစ်ဆုံးဖြစ်တဲ့ငါ့ကိုမြင့်မတောင်အကြောင်းနဲ့အဆုံးစားမဲ့သမုဒ္ဒရာရဲ့မှာပြန်ရင်တယူဇနာရောက်တိုင်းကစ်ကလို့တစ်ခါအော်တဲ့ကြက်တူရွေးအကြောင်းပဲတစ်ချိန်လုံးပြောနေခဲ့တာတေကန်ကြီးလေလေသူကသူလေခွဲနေတယ်ရောက်တယ်လို့ထင်ပြီးနွားတွေကို၆ဆန့်နေခဲ့တာဒီလိုနဲ့တမိုင်းအပေါက်ကြီးကပူပူကြီးမလာ
လူလူတော်လည်းရဲ့အားကောင်းလာလေလေလူဝီပြင်းရဲ့တကူရီဖြော်ပြမှုဟာအထွတ်ထိပ်ရောက်လာလေလေပဲတဖြည်းဖြည်းလူတွေဂရိမတီကြတဲ့အခါငကားပြီတီးလဲကွယ်ပြောက်ခဲ့ရငါရာဇဝင်ဖက်စာတွေကနေလိမ့်ထွက်သွားတဲ့ဘရင်ခေါင်းဖြတ်တစ်ခုဟာလီနီရဲ့ပုပ္ပနတ်အောက်မှာရက်တက်ဆိုရှယ်နစ်နဲ့ဂယ်လိုတင်အောက်မှာပြည်သူခေါင်းတွေဟာအချင်းချင်းပြက်လိုက်အချင်းချင်းပြန်ထွက်လိုက်ပြည်သူတွေကစိတ်ညက်လုံးတစ်ဖက်နွားညက်လုံးတစ်ဖက်လူဤပြင်းကြီးတင်းအင်းအာအာနဲ့ကိစ္စပြီးသွားချိန်မှာတော့တိုင်းပြည်ဟာတုံညက်ခက်ကိုလုံလုံရရကြားရောက်သွားပါပြီအဘနဲ့အမေညွန့်ရဲ့တူဒီတော်သားသမီးငါအဖွားဟာတရုတ်ကပြန်ငါအဖိုးနဲ့လက်ထပ်ပြီးငါတို့ဆွေစဉ်မျိုးဆက်ကိုဆက်လက်စီပင်စေခဲ့တာအတဲလို့ငါတို့ဖော်ခေါ်တဲ့အဖိုးဟာတရက်မှာသူ့ကိုပြန်လဲဝါမျိုးစားတောက်မဲ့ဆန်းဆက်ကြီးတစ်ခုကိုအမွေရခဲ့တာအချိန်ကတဆိတ်ရှိ1986ကိုပဲပြန်ရောက်နေတာငါဟာ6ပေါင်တတလုံးနဲ့လောကကျိုးဝိုင်းနဲ့ဝင်ရောက်ခဲ့တာသမီးငါရောက်မွေးထားတဲ့အဖွားရဲ့အချစ်ဆုံးမြေဦးငါဖြစ်ခဲ့ပြန်တာငါနည်းနည်းတော့ကိုနွေးရတဲ့ငါအဖေစေခင်းနဲ့ရတက်ထရာဆိုင်ကလင်းတွေအဖွားငါ့ကိုတိုက်ခဲ့တာအဖွားရဲ့ပလွေတစ်ချောင်းနဲ့ခမောက်ကိုဆောင်းကဆိုတဲ့နွားကြောင်သားသချင်းနဲ့မှငါအိတ်ခဲ့တာတစ်သလုံးပြောမသွားတဲ့သူ့ရဲ့ကြောကုန်အရာကိုအတဲဟာတကားဖောင်နဲ့ပုတ်တိုက်ပြီးဖြေဖြောင်းနေတတ်တာအဖွားရဲ့စွပြန့်ပွဲတရားတံကိုကြားရတိုင်းအိမ်ထဲမှာနတ်ဒီဝါတွေရောက်နေပြီလို့ငါအလိုလိုသိခဲ့တာအဖွားဟာအိမ်သားတွေအတွက်နဲ့အလုံသမားတွေအတွက်ဟင်းအိုခွဲချက်တိုင်းစီနေတဲ့အလုံသမားဟင်းကိုငါပို့ပြီးနှစ်သက်ခဲ့တာဆက်အိမ်လို့ငါတို့ခေါ်တဲ့အဖိုးနဲ့အဖွားရဲ့အောက်ထက်ကိုတော်အိမ်ကိုဝင်လိုက်တိုင်းရတဲ့ဆင်းရွှေရွှေအနံ့ဟာငါစိတ်ထဲပြောမပြနိုင်တဲ့ခံစားမှုကိုအမြဲဖြစ်ပေါ်စေခဲ့တာအတဲ့ရဲ့ဆန်းဆက်ကြီးဟာလယ်သမားတွေအသွေးအသားကိုစုပ်ယူသွားပြီးညက်ရည်တွေဖြင့်ကြံလေထုတ်လုပ်ပေးခဲ့တာဆန်းဆက်ကြီးအမွေရလို့အဖွားရဲ့ရွှေတွေကိုရောင်းပြီးအဖိုးရဲ့မောင်နှမတွေကိုအန်းခဲ့ရတာတာသမီး9ယောက်နဲ့မြင်းမြစ်တွေရပြီးအသက်80ကျော်ကမှအဖိုးကိုသူမချစ်ပါဘူးလို့အဖွားကကြေညာတာမဟုတ်ရင်လည်းစကနာထိုးတာအဖိုးကလည်းသူ့ဆန်းဆက်ကြီးကလွှဲရင်လောကကိုဖွင့်တဲ့စကွဲထင်တာဒါပေမဲ့ဆန်းဆက်ကြီးကိုစုံပြီးရန်ကုန်ရောက်လာချိန်မှာတော့နှစ်ယောက်စလုံးအမှားမလို့ပဲအချင်းချခံရသူတွေလို့အတွင်းကျိတ်ခံစားခဲ့ရတာရန်ကုန်ဟာငါအဖိုးနဲ့အဖွားကိုတစားစီဖြုတ်ပြီးရန်ကုန်ဆေးရုံကြီးမှာနေကုန်ချုပ်စေခဲ့တာအဖိုးနဲ့အဖွားရဲ့တစေတွေဟာနှက်ပြီမသွားခင်လူလူချုံလို့သူတို့ခေါ်တဲ့လူလူချုံစားတော်ဆက်ထဲဝင်စားခဲ့ကြသေးတာငါအဖိုးတော်ကလောကအိမ်မက်ဟာမမပြေစရာအရာအလုံးရဲ့အစအသက်သက်စတင်ဖြစ်ထွန်းရာတုပ်ပိုးတွေနဲ့တူတဲ့ပင်လယ်အောက်ကစိမ့်ပြရေမော်ဘက်တီးရီးယားတွေတကောင်နဲ့တကောင်စာရင်မြို့တုံးပြောက်ွယ်သွားခဲ့တဲ့မင်းမဲဝါရီဒိုင်နိုဆောကြီးတွေအိတ်ခဲနေတဲ့တန်ဒရာဟင်းလင်းမြေပေါ်ကဆန်တာကလော့ကိုစားပစ်ခဲ့တဲ့ရေခဲသမင်တွေပွန်ပေမျိုးသားတွေကိုအရှင်လက်လက်ဖုံးလွှမ်းပစ်ခဲ့တဲ့အမွန်းလုံးစေတန်ရဲ့အမ်ဘက်တွေအမောင်ခေတ္တလျှောက်လုံးပူစီအများဆုံးစားခဲ့ကြတဲ့မိစ္ဆာဖုံးကြီးတွေကော်ပနီစကဲရဲ့အုံနောက်ထဲကထွက်လာတဲ့ဆက်ရုပ်ကင်းမီကောက်တွေဆိုကရက်တီရဲ့အစိတ်ခွက်ထဲမှာပြုံးဝင်ပျောက်ဆုံးသွားခဲ့တဲ့လောကကြီးရဲ့အတိတ်ပဲဟိမဝန္တာတောနယ်ထဲကညံစင်ရလူတစ်ပိုင်းကြားတစ်ပိုင်းစာတူးတွေဘော်ဒီညောင်မေဘော်ကမရေမတွက်နိုင်တဲ့နှင်းဆက်တွေတိုင်းမှာရောင်ပြန်ဟတ်နေတဲ့ဗုဒ္ဓရဲ့ပုံရိပ်ပရဟာစင်ဂျီဖုံးတင်တိုင်းတစ်ခုထဲမှာညနေတိုင်းလမ်းလျှောက်လေးရှိတဲ့ခြေတစ်ဖက်စာနေသူရှင်သိမ့်မင်းကဘာကြီးရဲ့ရှေးဖြစ်နောက်ဖြစ်ကိုဟောနိုင်တဲ့မျက်မမြင်ဂျစ်ပစီတွေညံအလင်းခရဲ့တဲနော်နဲ့ကိုတစ်ခုလုံးနှစ်ဝင်နေပြီးခေါင်းမဲပေါ်နေတဲ့လူမျက်လုံးနဲ့ခွေးလေးတကောင်ကိုလံဘက်ရဲ့အဝေးကြီးမှန်ပြောင်းရှင်မှာခဏပဲပေါ်လာပြီးဘတော်မှပြန်ရှာမတွေ့တော့တဲ့တကယ်အမေရိကအစ်စ်တကူလုံးချွတ်ထားပြီးနပိုလီယံကိုစောင့်နေရင်ကြောက်ဖြစ်သွားတဲ့ဗီနက်စ်ရုပ်တုပေါမုံနဲ့အသက်ဝင်လာပြီး
ပက်ကတီအချင်းထောင်ကြီးတဲကိုဝင်စီးခဲ့ကြတဲ့ပြင်သစ်တော်လှန်ရေးပစ္စည်းမဲ့ဆင်းရဲသားတွေကိုအုံကြွစေခဲ့တဲ့မယ်ရီအန်ထရိုင်းနက်ကရင်သားကြီးတွေဝိုင်းဝါရီပက်ဘလစ်ရဲ့လမ်းတွေပေါ်ကခြေတစ်ဖက်ဖြတ်စစ်ပြန်နေတဲ့မျက်စိတစ်ဖက်လက်ဖာတွေတံခွေပိုင်လိုင်းတစ်ချောက်စီးဆင်းလာပြီးအိပ်ပျော်နေတဲ့ခရစ်တော်ရဲ့မျက်ခုံခရစ်တော်ရဲ့မျက်ခုံအောက်ကိုအတင်းဝင်ရောက်ခဲ့တဲ့ဟစ်တလာရဲ့ရေတံဂျာမန်နီယာတွေရဲ့နာဇီဘားတွေမှာကတဲ့တန်ကောင်းစုခုနှစ်လွာကကြေတဲ့တွေစီတန်တန်ဂိုရဲမှာဒုက္ခိတဖူတကီနဲ့အိပ်အပီးတတုစလုံးပေါ်စောင်းချောက်ထိုင်ဖင်ဆင်းနေတဲ့မိမသမားရွကျအမှုပညာသမားတွေရဲ့ပေါလဆတင်းတွေရက်သွားစေခဲ့တဲ့ဒူရွန့်ရဲ့အင်တာကမုတ်ကြီးစိန့်ပီတာစပတ်ရဲ့တိတ်တီးရဲ့နှင်းတွေထဲမှာမိန်ကွန်းရှေကြီးခြွေနေတဲ့နှုတ်ခမ်းမွေးနဲ့နှင်းလူသားလူမဲတွေရဲ့ဖင်ငွေတွေအစင်တစက်ဆွဲခဲ့ရဆံပြတ်ဒီမိုကရေစီနိုင်ငံတော်ကြီးစီကလျှက်စစ်ကလထိုင်မီးလုံကြီးနဲ့ကောင်းငင်ဘုံကိုမီးမြှင့်နေတဲ့ Liberty ရုပ်ထုစစ်အတင်းမှာကွဲသွားခဲ့ကြတဲ့ဖျားသခင်နဲ့စီတန်မော်စီတုံးနှာချီလိုက်ရာကနေရုရှားအစိုးနာပူကူးစက်ခံခဲ့ရတဲ့အာရှရဲ့ကြားကောင်လောကအိမ်မက်ကနေငါတရင်နိုးလာတဲ့အခါမြမပြည်ကြီးဟာအမှောင်တိကျနေပေါ့အမှောင်အောက်မှာတော့မြမပြည်သူပြည်သားတွေရဲ့ပုံအိမ်မက်ဟာတကောင်နဲ့တကောင်လိန်ရှက်နေတဲ့တီကောင်အုပ်အထွေးကြီးလိုငငယ်တုံးကပွဲသေးရုပ်ရှင်မှာကြည်ဘူးတဲ့လူသားစားတီကောင်းလေးကိုငါအမှတ်ရမိတနေ့သားမှာငါတို့မိသားစုဟာတိုင်းပြည်ပြက်ခန်းကိုအထူးတန်းကကြည်ရဖို့ရန်ကုန်ရွှေမြို့တော်ကြီးစီပြောင်းရွှေ့ခဲ့ကြ1980နှစ်တွေကအမင်းရောင်ဥက္ကဏီတွေကလည်းအကြမ်းကြီးပေါက်ဖွာလာတော့မဲ့နန္နာဘာဝတတိသားလောင်းများလိုအနာဂတ်ကာလတွေကိုကြိုယောင်းနှဲ့နေတဲ့ငါတို့ရဲ့အရေးမဲမဲကြီးတွေငါတို့ကိုရန်ကုန်ဘူရာကြီးမှာလာကြိုခဲ့ငါတို့ဟာ National Dummy များထွန်းလို့မောင်မြို့တော်ရဲ့ရှောင်းစန်လီစေလမ်းမကြီးတစ်လျှောက်လမ်းခဲ့ဒီလိုနဲ့ Godless Gato တွေကမှ Cyclotron Shoe 2 Shoe ရင်းငါတို့ကြီးပြင်းခဲ့တဲ့နှစ်များစတင်ပေါ့ဓမ္မယုံလမ်းထဲမှာလမ်းထိပ်ကတိုက်ကြီးအိမ်ပြီးရင်ဒုတိယအကောင်ဆုံးလို့ဆိုနိုင်တဲ့အုတ်ခန့်တစ်သန်းနှစ်ထပ်အင်္ဂလိပ်စီကိုငယ်ရွယ်တဲ့ဆောင်ဝင်လင်မယားနဲ့မြောက်သုံးကောင်တို့ပြောင်းရွှေ့ရောက်ရှိလာတာတွေမဟုတ်ဘူးတမက်ငါမှုရသူတွေအဖို့အခုရင်များများရနိုင်တဲ့တခုငါးပြားတန်းဆက်ကြမှုတေးတေးလေးတွေရေပြီးလုံးတွေကိုကာရင်ကလင်းကလောင်းမှာဘုံမှန်သာမှလည်းဘိုးလို့တန်ပြန်អော်ခဲ့ကြတာတွေငါတို့လွတ်တက်ဆွန်နေရကောင်းငင်ကြီးစီမရောက်နိုင်ပဲတက်ကျိုးတွေနဲ့တက်ကိုင်းတက်ခတ်တွေစီမှာပဲအဆုံးတက်ခဲ့ရပြကွက်ထဲကတနေ့တလိပ်အဖေမှန်မှန်တောက်ထားတဲ့ဒူယာစီကရက်အတူတွေအဝိရှော်ရလုံးလို့ရေနူးနေတဲ့အမိလက်ချောင်းတွေပေါ်ကပဲချင်းရေပွားတယ်ညင်းတကောင်မှာသစွန်းတစကြားရတဲ့တဲ့နှလုံးလားဆရာဝန်ရဲ့တပြင်းနဲ့နဲ့တွေဆောင်းချန်တော့ကြည့်ပြီးပြန်လာတဲ့ဆောင်းရတွေမှာငါတို့နရွက်တွေဟာရေခဲတမျှအေးနေတတ်တာတွေရေပန်းတွေလာရငါတို့အိမ်အပေါ်ဓာတ်ဆီကိုတစုံတယောက်ကလှမ်းကြည့်တဲ့အခါတိုင်းဝရန်နာကနေထွက်နေတဲ့ဂွေးတံတေးတေးလေးသုံးယောက်ကိုမြင်သွားတတ်တာတွေအိမ်သာထဲမှာတယောက်ထဲဤတော့ပါရမှာကြောက်လို့ငါညီနှယောက်ကိုခေါ်သွားပြီးအာရှွေးလို့ခေါ်တဲ့ငါရဲ့ပေါက်တက်ကြရပုံမြင်တွေနဲ့ဤကဘာမှာမိန်မောစေခဲ့တာတွေအကောင်နဲ့ပန်းသင်းကြီးနှလုံးတင်းနေတယ်လို့ငါအာသေးတွေရောင်ရဲနေလို့အဖေကဓမီးနဲ့ထိုးကြည့်တဲ့အခါတအားအားနဲ့ငါအော်ပြရင်ကြီးခဲတကောင်ဖြစ်သွားတာတွေအိမ်ဘေးကတကိုးစားလမ်းကြားလေးထဲမှာငါထက်အသက်ကြီးတဲ့အောင်မျိုးစော်တွေနဲ့ဂွေးအရှိပြိုင်ပွဲမှာဘိုလ်လူပွဲအထိငါရောက်ခဲ့တာတွေအဲ့ဒီအချိန်မှာရုတ်တရက်အမေလှမ်းခေါ်လို့ပူရဲချန်ပီယံဖြစ်ပွဲသိမ်းခဲ့ရတာတွေအိမ်ရှိမှရေထွက်ချိုးတဲ့လမ်းစဉ်ပါတီခေတ္တလျှောက်လုံးရေစိုးတပိန်နဲ့ကန့်နေတဲ့ပြည်တွင်းပြည်တင်မကြီးများကိုမျိုးချစ်စိတ်အပြည့်နဲ့ငါငေးမောခဲ့တာလေစိတ်မထင်ရင်မထင်လို့ဝယ်ယူပြန်တတ်တဲ့ငါတငယ်ချင်းခေါင်းကြီးစီကနေ C A minor F G နဲ့တီးရတဲ့တချင်းတွေတင်ခဲ့ဘူးတာလေရက်ွက်ဘောလုံးပြိုင်ပွဲဖိုင်နယ်မှာ
ဘက်ဂီကိုထက်နှစ်အနည်းငယ်စောပြီးနောက်ပနတီချော်ခဲ့ဘူးလားပဲငါတို့မိဖို့ကြောင့်ကကြွထောင်ကြောက်ထဲမှာမာခ်ရဲ့ဘက်ဘက်ခြေတန်းလေးတစ်ချောင်းပြက်ပြီးကျန်နေခဲ့တာပဲအစိုးရအပေါ်အနှုတ်စားပုံကန်မှုလို့ဆိုနိုင်တဲ့အဖေရဲ့မကြားတဲ့ချက်ကြားတဲ့ချက် BBC BOE Radio တန်းတွေပထမဆုံးလိန်စိတ်ဝင်စားမှုကိုဖြစ်စေတဲ့ကိုအောင်ကျော်နဲ့မဝင်းမြင့်တို့ရဲ့စင်စာမဲ့ဆေးရည်တိုင်းထောင်မှုရန်ပွဲတွေလမ်းထိပ်ဦးဝင်းမြင့်လက်ဖက်ဆိုင်ကအရသာရှိတဲ့အပေါ်စားအဝါရောင်ကိတ်မုံတွေငါတို့ရဲ့ဒီလုံးဖြစ်ချင်တဲ့ယောဂါတွေနှစ်ကြိမ်ရှစ်စုဖျားဝဲမှာကိုလန်းကမဲပေါက်တဲ့ဖျားကိုတခြားဖျားတွေထက်တာတယ်လို့ထင်ခဲ့တာတွေတရုတ်ဆေးစရာဥစံများကိုအဖေရဲ့ပြိုင်ပန်းလို့ထင်ပြီးကြည့်မြင်ခဲ့တာတွေရင်းနှီးပြုတ်တိုင်းတစွတ်စွတ်မြည်လာတဲ့အဖေရဲ့ဖန်ဆီးထိုးအက်ကြီးတွေကလားစီမှာအမေရောင်းနေကြအာမီရန်ပလင်းအလွတ်တွေတကြွိကြွိနဲ့ရေစီလှဲပေါ်မှာငါတို့လိုက်စီးခဲ့ကြတာပဲဆလေးလက်မတီဗီအနက်ရောင်လေးအဖေဂျပန်ကပါလာတဲ့အခါမုံမမြင်လေးမမြင်ပြောခဲ့ဘူးတာပဲမစ်ကီမော့စ်ကတုန်းလာတဲ့အခါညီကို၃ယောက်စလုံးညက်တောင်မခတ်စိုက်ကြည့်ရင်စိတ်လှုပ်ရှားခဲ့တာပဲစီခန်းနေတဲ့ဦးနီရဲ့အန်ဒိတ်ဆက်ကတ်ကျင်းထဲမှာဆက်ကလေးအမွှေးနှုတ်လိုမျိုးငါတို့သပင်းကြီးပြုတ်ခနဲ့ပြုတ်ခနဲ့ညက်ပါသွားတာလေအိမ်အပေါ်တဲ့နောက်ဖေးပရင်ပေါက်ပေါ်တွေ့တက်ပြီးတော်လိုင်းရင်နဲ့မီရှူမီပန်းတွေကြည့်ခဲ့တာပဲဆိုရှယ်လေးတစ်ခေတ်လုံးငါတို့ရှူရှိုက်ခဲ့တဲ့နောက်ဖေးလမ်းကြားကအင်းနဲ့နေအယုတ်တယ်ချိန်မှာမဲနိုင်တိုင်းပဲကြီးလော်ပဲအမြဲရတာတွေ ice လို့ ore ကကူဖီမလိုက်ရောင်းတဲ့ကလာကြီးလာတိုင်းအမြဲစားချင်နေခဲ့တာတွေနားထဲမှာဖြောက်မရအောင်ဆွဲနေတဲ့ဓာတ်သွေးကကြီးသွေးဆိုတဲ့အတန်တွေတေးပေါ့ရင်ဖောင်းဖောင်းလာတဲ့ငါ့ညီအငယ်ဆုံးရဲ့ဂျိုးထုတ်အဖေကဖောဆက်နဲ့ဖြည်းဖြည်းချင်းချဲ့ပေးခဲ့တာပဲ။ငါ့ရှေးကုံမွေးတွေစားပေါက်ဆာမှာပဲကလားရှင်ဖြူလုပ်ခဲ့ရလို့မျက်နှာမဖော်ရဲလောက်အောင်ငါရှက်ခဲ့တာပဲ။ပတ်တီးကြီးနဲ့ငါ့ရဲ့ဂျိုးကိုကြည့်ပြီးစစ်ပြန်ကြီးတယောက်ပေါ်မှာကိုကိုကိုခံစားမိတာပဲ။ကျောင်းကယောက်ျားလေးအိမ်သာနေရာမှာရေးထားတဲ့ညဉ့်ညမ်းစာပဲ။အမေစင်ပေးတဲ့ကျောင်းချစ်ကျောင်းစင်ပစိုးနဲ့ကျောင်းတက်ခဲ့တာပဲ။ဖြတ်သိမ်းလိုက်တဲ့ငွေဆက်ကူတွေနဲ့ငါတို့မိုနိုပိုလီဆော့ခဲ့တာတွေလူတွေကြောက်ကဘာကြီးတဲ့ကိုတယောက်ပြီးတယောက်ခုံချကြတာတွေကြောက်ကဘာရဲ့ကျမ်းမြင်မှာဘာရှိတယ်လဲလို့ငါသိကျင်လာတာတွေဒီလိုနဲ့1988ခုနှစ်ဟာတည်ခြင်းတရားလို့ရှောင်လွှဲမရပဲရောက်ရှိလာခဲ့တာတွေတိုင်းနေတဲ့ပေါ့ပင်ကြီးကနေငါတို့တစ်ခါပြန်စားကြအောင်ဆိုအဝါရောင်ခန်းစီလေးတပြက်ပြက်လွင့်နေတာကအစသွေးလိုဆွဆွင်းနေနေတဲ့စိမ်ပန်းများအလဲကိုတန်းလိုင်ရဲ့ရေဒီယိုတချင်းဟောင်းများအစုံဘဝအပေါ်ငါရင်ဖို့လှိုင်မောခဲ့ဘူးပါရဲ့နေရံပေါ်မှာအရိတ်ထင်နေတဲ့တန်တရာတကြောမှမှုန်ကြီးကြီးဘဝပေါင်းများစွာငါတို့ဟာစုံလယ်နွားဘယ်နှကြိမ်တတ်တသမားဘယ်နှကြိမ်ယတိယဟန်းဘယ်နှကြိမ်ခွေတန်းဘယ်နှကြိမ်ငါတို့ကိုယ်ပေါ်မှာဆုတဆိုင်များနဲ့ကုလနူနာများမီးမောင်းအဖြတ်ကငါတို့ခဏစောင့်နေခြင်းမှာဖြစ်ပျက်ခဲ့သောဘဝအတင်ချင်းများစွာအယ်ကောထရက်ထောင်ကြီးကိုငါတို့အချင်းချင်းဖောက်ခဲ့ကြငါတို့အချင်းချင်းကြာရှုံးခဲ့ကြငါတို့ဟာဆေးမြောက်နေတဲ့မတ်တပံမနီဂရိုများပမာကက်ဆက်ကိုထမ်းပြီးကရုခွေပေါ်တညာလုံးရှောင်ရင်ကခဲ့ကြဖျားသခင်ရဲ့အတွေ့အကြုံကိုဝင်ရောက်ဖို့ပထမဆုံးအချိန်ကြိုးစားခဲ့တဲ့ဗလာတဲ့ဘင်းကြီးတည်ဆုံးခဲ့တာကစလို့သမိုင်းဟာမှားရွေးတဲ့လမ်းကြောင်းပေါ်မှာအစင်တဆိုင်ခုံမောင်းခဲ့လေသလားပောက်ပွင့်များတစ်ဖက်ပွင့်လာပြန်သောအခါငရဲမှငါတို့တချီပြန်ပေါ်လာကြဖြစ်လာငါတို့မညံများကိုတစ်ခါဖျက်ပစ်ပြီးအိမ်အောင်ကြီးရဲ့ခေါင်းတိုင်များတဲ့ဂျပန်လေတူရဲများပမာထိုးဆိုင်ပြီးမီကာစေလောက်ခဲ့ပြန်လာဒီလိုနဲ့တခုသောဘဝမှာဆုံခဲ့ဘူးတဲ့တယောက်သောဗလာဒီမာဟာငါ့ရဲ့ဘဝစတိုင်ပါရမီဖြည့်ပဲ့ရန်သူတော်ကြီးဖြစ်လာခဲ့တာသူကောင်းထဲမှာငါပြစ်ခဲ့တဲ့ကြည်စံပေါင်းများစွာငါကောင်းထဲမှာလည်းသူပြစ်ခဲ့တဲ့ကြည်စံပေါင်းများစွာ Auschwitz ကိုမတွားခင်ပေါ့ပင်ကြီးအောင်မှာသူမကောင်ကစောင့်နေခဲ့တာသူမဒိုင်အရီထဲမှာနာဇီများနဲ့အချင်းချင်းမှားယွင်းခဲ့ကြောင်ဖတ်ရတော့ငါဒေါသထွက်ခဲ့တာနောက်ဆုံးနိုင်ရန်သူဗလာဒီမာနဲ့ပါဖောက်ပြန်ခဲ့ကြောင်သိရတော့ကလေးတယောက်ပမာငါငိုကြွေးခဲ့တာသ
တူတည်ရင်သူပိုင်တဲ့မင်းတွေကိုမီးရှို့ပေးခဲ့မယ်လို့ငါ့ကိုဗလာဒီမာပြောခဲ့ဘူးလားပြီးရင်ဖျားနဲ့လေခွင်းကြီးပေါ်တဲ့ဗမာပြည်မှာလူဖြစ်ချင်တယ်လို့သူဆက်ပြောခဲ့တာငါတွားရင်မင်းလဲလိုက်ရမှာပဲလေဆိုတော့ငါတုံ့လှုပ်သွားခဲ့တာနောက်ဆုံးတော့ဗလာဒီမာရဲ့နှထင်မှာတင့်ထားတဲ့ငါတနက်ကိုမျက်စိစုံမိတ်ပြီးငါမောင်းဖြုတ်ခဲ့တာတနက်တန်ကြောင့်ပေါက်ပင်ပေါ်ကပြိုင်းကလေးဟာလန့်ပြီးအဝဲကိုပြန်သွားခဲ့ပါတယ်တရက်မှာတော့ငါတို့ကစားနေတဲ့စစ်သားရုပ်ကလေးတွေဟာရုတ်တရက်အသက်ဝင်လာခဲ့တယ်။ကြီးစံမိုးတဖွဲဖွဲအောက်မှာအနှဲ့ရောင်ထိကောက်ပြီးစောင်းမိရက်နေကြတဲ့အင်ဂျယ်တွေ။ဆရာနာရှင်ရဲ့ပေါင်ကြားတွေကထွက်လာတဲ့အမြောက်ကြီးတွေနဲ့တင်ကားတွေ။မိုးရေတွေရွှဲနေနေတဲ့နိုင်ငံတော်အလံကနေအယောင်ကျွတ်ပြီးစီးဆင်းလာတဲ့သွေးတွေကိုတိုင်းပြည်ကိုအာဏာသိမ်းလိုက်ပြီးဖြစ်ကြောင်းခေါင်းပြက်ကြီးတစ်ခုကတီဗီကနေကြေညာတယ်လေထဲကိုမြှောက်လိုက်တဲ့လူလူကြီးရဲ့လက်သေးစုပ်တွေဟာပြန်ချလိုက်တဲ့အခါလက်သေးမရှိတော့တဲ့လက်ငုပ်တူတွေဖြစ်သွားခဲ့ရမစ်ကီမော့စ်ကတ်တုန်းကိုကြည့်နေရင်းနဲ့ပဲငါစေးကုံမွေးတွေဟာတောအုပ်တစ်ခုပေါ်မှာရုတ်ချီးထူတဲ့ရှည်လျားလာငါတို့အိန္ဒိယအပေါက်ကနေတစ်ဖက်ကိုအိမ်ကိုချောင်းကြည့်တဲ့အခါမိန်းမတစ်ယောက်ရဲ့ဝင်းမွတ်တဲ့ရင်သားတွေကိုပထမဆုံးအချိန်ကမြင်ဘူးခဲ့နောက်ထပ်အချိန်ပေါင်းများစွာငါဟာအဲ့ဒီအပေါက်ကလေးကနေချောင်းကြည့်မိခဲ့ငါမှတ်မိတာကအဲ့ဒီဂျင်သားတွေဟာတနေ့တခြားအဆမတန်ကြီးထွားလာတာ88အရေးခင်းရဲ့မီးရောင်မီးရှင်တွေဟာရှာပြီးပမာအဲ့ဒီဂျင်သားတွေကိုရင့်နေခဲ့တာနောက်ဆုံးမှာတော့ရွှေရောင်ကြီးတန်တွေဟာအဲ့ဒီဂျင်သားတွေတွေကိုထုတ်ချင်းပေါက်ဝင်ရောက်ခဲ့တာနောက်ထပ်ငါမှတ်မိတာကအိလျာကန်ရီပင်ပေါ်မှာမောနေတဲ့ချင်းသိအသိနှစ်ကောင်ပြီးတော့ငါအဖေရဲ့အာမီရန်ဖန်ကွက်ထဲမှာချာချာလဲနေတဲ့တိုင်းပြည်အသေးစားလေးတစ်ခုလူတို့အောင်ကြွမှုကြီးအထွတ်ထိပ်ရောက်လာချိန်မှာပဲငါဟာပထမဆုံးအချိန်အလိုလျောက်တုတ်လွတ်ခဲ့မိပါတယ်ငါနိုးလာတဲ့အချိန်မှာ90အစောပိုင်းနှစ်များကကင်းချိန်များတွေလို့ငါကိုယ်ပေါ်တရရဖြတ်တန်းလို့စီကုံမွေတောအုပ်ထဲမှာထားရင်ငါဟာတာတို့ရဲ့အတာကိုဖတ်ခဲ့တယ်။ဂျွန်ဘာသာပြန်တဲ့ Voltaire ရဲ့ Kinti ကိုဖတ်ခဲ့တယ်။ Pimone ရဲ့စာအုပ်အနီလေးတွေကိုဖတ်ခဲ့တယ်။မနက်မိုးလင်းတိုင်းပြတင်းတကားမှာညှင်းသေးနေတဲ့အိမ်သားတစ်ယောက်ကတော့အိမ်တိုင်းမှာအမြင်ရှိနေ။ Social Link တော့ဟင်းလင်းပြင်းနေတဆက်ဆက်တုန်ခါပြီးကြံရိတ်ခဲ့တဲ့ရှင်မျိုးဆက်ရဲ့အမီးပြန်များ။ကြာဆုံးသူတွေရဲ့အယိုးစုတွေဟာငါတို့အတွက်လေးလာတင်ယူခဲ့ရအဖစ်ရဲတိုက်ပုံအိတ်ကတ်ထဲမှာတော့လောင်ကျွမ်းသွားတဲ့ခိတခိရဲ့အကျွင်းအကြံပြတွေလူတို့ခေါင်းဆောင်ကြီးရဲ့အတန်ကင်းမဲ့တဲ့မိန်ကွန်းကတီဗီမှာထောက်လျှောက်လာနေပြီးဖျားသခင်ရဲ့မကြားရတဲ့အတန်တော်ဟာတားကိုတက်ဖို့အိဗရာဟင်ကိုပြောခဲ့တယ်လို့ငါတို့ဘဝတွေကိုငါတို့ကိုယ်တိုင်ဖြည့်ဆည်းပြရမယ်လို့ပြောနေတယ်လို့လူတွေဘဝတွေဟာလည်းပြောင်းလဲခဲ့ပါပြီတောင်သားရဲ့ခွက်ထဲလက်ပြဘုံးတွေစွန့်ကျဲလိုက်တဲ့အလင်းခက်ကြီးတဲ့ကိုငါတို့ဝင်ရောက်ခဲ့ပြီလေအောင်ခင်မြတ်ပရိသတ်စတူဒီယိုရဲ့တင်ဆက်မှုတိုင်းကိုကြည့်ရှုနိုင်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပင်တင်ရှိပါတယ်ရှင်နောက်ထပ်အစီအစဉ်သစ်တွေမှာပြန်လည်ဆုံတွေ့ကြမယ်နော်